Hello အားလုံးပဲမင်္ဂလာပါ Success Sharing Corner ကနေပြီးပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မှာဆိုလို့ရှိရင် Business Lesson ရဲ့အရေးကြီးတဲ့အပိုင်း layer ခွဲဆွဲတဲ့အပိုင်းကိုမျှဝေပေးသွားမှာဖြစ်ပါတယ် layer ခွဲဆွဲမယ်ဆိုလို့ရှိရင်ဒီအပေါ်က2 bar မှာ layer 2 bars တွေပါတယ်ဒီနေရာလေးမှာပေါ့နော်ဒီမှာလည်းပါတယ်ဒီမှာ layer property ဆိုပြီးတော့ပါတယ်ဒီအောက်ကဘားလေးမှာလည်းပါတယ်ပေါ့နော်အဲ့လိုမျိုးမဟုတ်ဘဲနဲ့comment ရိုက်ရှင်နဲ့ comment သုံးချင်တယ်ဆိုလို့ရှိရင်လည်း layer ဆိုပြီးတော့ရိုက်ထည့်ရမယ်ရိုက်ပြီးတော့ enter ခောက်လိုက်မယ်ခောက် layer ဆိုပြီးတော့ enter ခောက်လိုက်မယ်ဆိုရင် layer property manager ဆိုတဲ့2 bars လေးကြာလာမှာဖြစ်တယ်ပေါ့နော်ကြာလာဆိုလို့ရှိရင်ကျွန်တော်တို့ဒီသူပုံမှန်ဆိုလို့ရှိရင်เนาะ default အနေနဲ့ကတော့ dot point ရယ်0ရယ်ဆိုပြီးတော့နှစ်မျိုးပဲပါမှာပေါ့နော်ဒီ grid line ဆိုတဲ့ layer လေးကထပ်ထည့်ထားတာဖြစ်ပါတယ်ဒါဆိုရင်နမူနာတစ်ခုထည့်ပြမယ်ပေါ့နော်ထည့်မယ်ဆိုလို့ရှိရင်ဒီအပေါ်မှာ new layer ဆိုပြီးတော့ရှိတယ်ဒီအပေါ်မှာပေါ့နော် icon လေး၄ခုရှိရပါတော့အဲ့ icon လေး၄ခုအကြောင်းပြောပြပါမယ်ရှေ့ဆုံးကကျတော့ new layer ဖြစ်တယ်အသစ်ခေါ်မယ်ဆိုလို့ရှိရင်ဒီ layer လေးကိုနှိပ်ပေးရမယ်ဒုတိယတစ်ခုကကျတော့ frozen ထားမယ် layer ပေါ့နော်ဆွဲထားတယ်ဒါပေမဲ့မမြင်ချင်ဘူး hide ထားခြင်းနဲ့ဆိုလို့ရှိရင် frozen လောက်ပြီးထားလို့ရတယ် frozen new layer pb frozen in or viewport ဆိုပြီးတော့သူပြပေးတယ်frozen ရဒီနောက်ပိုင်းကြာလို့ရှိရင်တော့ဒီလုံနေနေတော့ပြပြပေးမယ်ပေါ့နော်ဒီနောက်တစ်ခုက delete layer ပေါ့နော်ဒါ layer ဖြတ်ချင်လို့ရှိရင်ဒီဥစ္စာကိုသုံးလို့ရတယ်နောက်တစ်ခါကျတော့ set current layer ဖြစ်ထားခြင်းနဲ့ဆိုလို့ရှိရင်ဒီနောက်ဆုံးအားလေးကိုနှိပ်ပေးရမယ်ဟုတ်ပြီဒါဆိုလို့ရှိရင်ပထမဆုံး layer အသစ်ခေါ်မယ်ပေါ့နော် layer အသစ်ခေါ်မယ်ဆိုလို့ရှိရင်ဒီ icon လေးခုတွေကပထမဆုံးဥစ္စာလေးကိုနှိပ်ပေးရမယ် create new layer ဆိုနှိပ်လို့ရှိရင် layer 1ဆိုပြီးတော့ပေါ်လာမယ် layer 1ဆိုရဒီတိုင်းနဲ့ထားခြင်းလည်းရတယ်ဒါမှမဟုတ်ရင်ကိုကlayer လေးတွေနာမည်လေးတွေပေးမယ်ဆိုလို့ရှိရင်ပထမဆုံး grid line ပေါ့နော် grid line layer ဆိုပြီးတော့ဒီမှာဆိုလို့ရှိရင်သူ့ရဲ့အနောက်မှာဆိုလို့ရှိရင်သူon off ပါတယ် freeze ပါတယ် lock ချလို့ရတယ် prop ထုတ်လို့ရှိရင်မမြင်ချင်အောင် hide ထားလို့ရတယ်ပေါ့နော်ဒီဥစ္စာကို off လုပ်ထားမယ်ဆိုလို့ရှိရင်เนาะဒီ grid line layer လေးကကားတဲ့အနေနဲ့လည်းထားလို့ရတော့မှာမဟုတ်သလိုပုံဆွဲလို့ရှိရင်လည်းမပေါ်ဘူးပေါ့နော်အဲကြတော့ဒီဟာ off မထားရဘူး on ထားရမယ်ပထမဆုံး setting မှာဆိုရင်တော့အကုန်လုံးကို on ထားမယ်ပေါ့နော် lock တွေလည်းမချထားနောက်ပိုင်းကျမှကိုလိုတလူ lock ချလို့ရတယ် lock ချလို့ရှိရင်တော့ဒါ move ရွှေ့လို့မရဘူး copy ကူးလို့မရဘူးပေါ့နော်အခုလောဆယ်တော့အကုန်လုံးဖွင့်ထားမယ်ဒီ plot မှာပိတ်ထားလို့ရှိရင်เนาะ print ထုတ်လို့ရှိရင်မပေါ်လာတော့ဘူးဒီ layer ပေါ့နော်အဲဒါ print ထုတ်လို့ရှိရင်မပေါ်လာဘာကြောင့်လဲဆိုလို့ရှိရင်ဒီမှာ plot မှာအမှားချက်လေးပိတ်ထားမိလို့ပေါ့နော်အဲ့လိုလည်းဖြစ်နိုင်တယ်အဲ့ဒါကြောင့်မလို့ဒီဟာဒီအကုန်လုံးကိုပထမဆုံးအနေနဲ့တော့ဖွင့်ထားရမယ်နောက်ပိုင်းကိုမလိုချင်တဲ့ layer ရှိလို့ရှိရင်တော့ print ထုတ်လို့ရှိရင်မပေါ်ချင်တဲ့ layer ရှိလို့ရှိရင်တော့ဒီလိုပိတ်ထားလို့ရတယ်ပေါ့နော်ဒါပြီးရင် color ကကြတော့ print ထုတ်လို့ရှိရင်ပေါ်လာစာရွက်အဖြူပေါ်မှာဆိုတော့ကြတော့ဒီ AutoCAD ရဲ့ default background ကတော့အနက်ရောင်ပဲပေါ့နော်အနက်ရောင်ဒါပေမဲ့ကျွန်တော်တို့ဆွဲမယ်ဆိုလို့ရှိရင်အဖြူပေါ်မှာ print ထုတ်လိုက်လို့ရှိရင်မှိန်စေမဲ့အရောင်တွေကိုမသုံးတာကောင်းတယ်ဥပမာအဖြူပေါ်မှာဆိုလို့ရှိရင်အဝါရောင်တို့အပြအနုတို့အရောင်အနုတွေပေါ့နော်အရောင်အမှိန်တွေခဲရောင်တို့မိခိုးရောင်တို့ပေါ့နော်အဲ့လိုအရောင်အပန်းရောင်တို့အဲ့လိုမှိန်တဲ့အရောင်တွေကစာရွက်အဖြူပေါ်မှာဆိုမထင်တော့ဘူးအဲ့ကြောင့်မလို့ဒီ AutoCAD ထဲမှာဆွဲမယ်ဆိုလို့ရှိရင်အရောင်အရင်းတွေကိုရွေးရမယ်ပေါ့နော်တကယ်လို့ print မထုတ်ဘူးAutoCAD အတိုင်းပဲကြည့်မယ်ဆိုရင်တော့ရတယ်ကိုကြိုက်တဲ့အရောင်သုံးလို့ရတယ် print ထုတ်မယ်ဆိုလို့ရှိရင်ကြတော့အရောင်ရှင်းတာလေးတွေကိုရွှေ့သုံးပေးရမယ်ပထမဆုံးဒီ grid line ပေါ့နော် grid line တော့တစ်ရောင်ရွေးလိုက်ပြီးဒါဆိုလို့ရှိရင်အရာကိုကြိုက်တာကိုရွေးလို့ရတယ်ပြီးရင် line type ရှိမယ် line type မှာဆိုလို့ရှိရင် continuous ဆိုတာကြတော့ဒီ straight line ပေါ့နော်ကျွန်တော်တို့ grid line ဖြစ်တဲ့အတွက်ကြောင့် dotted line ကိုရှုမယ်ဆိုလို့ရှိရင် line ကိုအသစ်ခေါ်ရမယ်ပေါ့နော်အသစ်ခေါ်ခြင်းနဲ့ဆိုရင် log ဆိုတာလေးကိုနှိပ်မယ်နှိပ်ပြီးဆိုလို့ရှိရင်ဒီမှာဒီ dotted line တွေရှိတယ်အဲ dotted line တွေကကိုကြိုက်တဲ့ line အဆင်ပြေတဲ့ line ပေါ့နော်တချို့ company ကဆိုတော့ format ရှိရပါတော့ grid line ဆိုလို့ရှိရင်ဘယ် line type ကိုသုံးမယ်အဲ့လိုမျိုးဆိုပြီးရှိတယ်ဒါတော့ကိုကြိုက်တာကိုရွေးလို့ရတယ် grid line အတွက်တင်တော်မဲ့ line type ကိုရွေးမယ်ရွေးပြီးသားလို့ရှိရင်ဆက်လက်ပေးမယ်အခုဒီ line လေးပေါ့နော်ဒီ line လေးကိုဆက်လက်ပေးမယ်ပြီးရင် okay နဲ့လိုက်လို့ရှိရင်
ဒီ grid line လေးကဒီ line တိုင်းနဲ့ပေါ်လာမယ် line weight ကကြတော့ default ဆိုပြီးတော့ပေါ်နေတယ် line weight ရဲ့အောက်မှာ default ကကြတော့ဘယ်လောက်လဲဆိုလို့ရှိရင် AutoCAD ရဲ့ default က 0.25 mm ဖြစ်တယ် 0.25 ဒီတက်ပေါ်မှာ line weight တွေထူခြင်းနဲ့ထင်ခြင်းနဲ့ပို့ပြီးတော့မြင်ခြင်းနဲ့ဆိုလို့ရှိရင် 0.3 0.35 ကြိုက်တာသုံးလို့ရတယ်ပေါ့နော်ဒါမှမဟုတ်ပပလေးမိမ့်မိန်လေးမြင်ခြင်းနဲ့ဆိုလို့ရှိရင်တော့ဒီ 0.05 0.09 ကို short ခြင်းဆိုလို့ short လို့ရတယ်ဒီကကိုကြိုက်တဲ့ဥစ္စာကိုထားလို့ရတယ်ပေါ့နော်ဒါတော့ပုံဆွဲနေရင် print ထုတ်နေရင်ထဲမှာလည်းသိနိုင်တယ်ပေါ့နော်ပြီးတော့ခါကြတော့လေကို emphasize လုပ်ရှင်နဲ့ပိုပြီးထင်ခြင်းနဲ့ဆိုလို့ရှိရင်တော့ဒီ line weight ထူတာကိုသုံးလို့ရတယ် transparency ကိုတော့0ပဲဒီတိုင်းပဲထားမယ် hash တွေပါတွေ layer တွေဆိုရင်ဒါ transparency ကို short တာပါညာလောက်တာပေါ့နော်ဒီ line ရိုးရိုး line တွေအတွက်ကြတော့ transparency ကဘာမှသိမလုပ်လဲရတယ်ဒါဆိုလို့ရှိရင် grid line ဆို grid line layer ဆိုပြီးတော့ layer တစ်ခုရသွားအဲ့လိုပဲနောက်ထပ်တခြား column ရှိမယ် wall ရှိမယ် door window ရှိမယ်အဲ့လိုမျိုးအကုန်လုံး layer ခွဲပြီးဆွဲရမယ်ဆိုတော့ layer အသစ်တွေထပ်ပေးမယ်column လေးကိုအစိမ်းရောင်လေးပေးပြီးတော့သူ့ရဲ့ line ကိုတော့ continuous လေးနဲ့ထားပေးလိုက်မယ် column ပြီးသွားလို့ရှိရင် wall ဆိုတဲ့ layer လေးကိုမရမ်းရောင်ပေးပြီးတော့ခါကြတော့ wall ကလည်း line တိုက်က continuous ဖြစ်မယ်doors and window layer ရှိမယ်အခုလောလောဆယ်တော့ဒီ grid line ရဲ့ column ရဲ့ wall ရဲ့ doors and window ပေါ့နော်ပြီးကြမှာကိုထပ်ထည့်မယ်ဆိုလို့ရှိရင်ဘာမင်းချောင်းလေးပဲဆွဲဆွဲ layer ထည့်ပေးရမယ်ပေါ့နော်မိုး layer ဟုတ်ပြီ layer ကိုထည့်ပြီးသွားဆိုလို့ရှိရင်ဒီ box လေးကိုပိတ်မယ်ပိတ်ပြီးသွားလို့ရှိရင်ဒီအပေါ်မှာပေါ့နော်ဒီအပေါ်မှာ layer 2 ပါရှိတယ် layer 2 ပါရှိတယ် layer 2 ပါမှာဆိုရင် layer 2 ပါမှာနှိပ်ဒီဘားလေးကိုနှိပ်လိုက်လို့ရှိရင်ကျွန်တော်တို့က current layer ကိုထားမယ်ပေါ့နော် current layer ဘယ် layer ကိုထားမှာလဲဆိုတာရှိတယ်အခု grid line ဆွဲမယ်ဆိုလို့ရှိရင် grid line layer ဆိုပြီးတော့နှိပ်မယ်နှိပ်ပြီးတော့ line ဆွဲလိုက်မယ်ဆိုလို့ရှိရင်line ဆွဲမယ်ဆိုလို့ရှိရင်ဒီ grid line ရဲ့ကျွန်တော်ပေးထားတဲ့အတိုင်း line type ကော line weight ကောကဒီတိုင်းပဲပေါ်လာမှာပေါ့နော်ကျွန်တော်ပေးထားတယ်ပြီးရင် grid line layer ကို current layer အဖြစ်ထားပြီးသားလို့ရှိရင်ဘာပုံပဲဆွဲဆွဲ cycle လေးပဲဆွဲဆွဲ rectangle ပဲဆွဲဆွဲ line ပဲဆွဲဆွဲဒီ line type ကော line weight ကောဘာပဲ object ကပဲဖြစ်ဖြစ်ဒီ layer အတိုင်းပဲပေါ်မှာဖြစ်တယ်ဒါကြောင့်မို့လို့အဲ့လိုမျိုး current layer ကိုထားပြီးတော့ grid line တွေကိုဆွဲမယ်ဆိုလို့ရှိရင်လည်းရတယ် current layer ထားပြီးတော့ဆွဲခြင်းလည်းရတယ်ဆွဲပြီးသားကိုလိုက်ပြီးတော့ပြောင်းပေးမယ်ဆိုလို့ရှိရင်လည်းရတယ်ဒီမှာဆွဲပြီးသား grid line တွေရှိရပေါ့နော်ဆွဲပြီးသား grid line တွေရှိတယ်ဆက်လက်ပေးလိုက်မယ်ဆက်လက်ပေးပြီးသားလို့ရှိရင်သူ့ကိုဒီ layer လေးကို grid line layer ဆိုပြီးထည့်လိုက်လို့ရှိရင် grid line အနေနဲ့ပေါ်သွားမှာပေါ့နော်ဒီအပြာရောင်လေးတွေပေါ်သွားမယ်ပြီးတော့လို့ရှိရင် column လေးတွေရှိတယ် column လေးတွေကိုလိုက်ပြီးတော့ဆက်လက်ပေးလိုက်မယ် column တွေကိုဆက်လက်ပေးမယ် column
column တွေဆက်လက်ပြီးတော့ဒီ column နေရာတွေကို column ဆိုတဲ့ data ကိုထည့်လို့ရှိရင်လည်းဒီ column တွေပေါ်သွားမယ်ပေါ့နော် layer အတိုင်းဖြစ်သွားမယ်ဒီဟာဆိုရင် layer ကအစတော့0မှာဆွဲထားတဲ့အတွက်ကြောင့် layer 0လို့ပေါ်မယ်ဒီဟာကျတော့ဒီ column layer တွေကိုထည့်လိုက်တဲ့အတွက်ကြောင့်သူ့ကိုဆက်လက်ပြီးတဲ့အခါမှာ column လို့ပေါ်သွားမယ်ဆွဲပြီးမှ layer တွေကိုထည့်လဲရတယ်မဆွဲခင်ကတည်းက current layer ကို column လို့ current layer ကိုထားပြီးတော့ခါကျမှဆွဲမယ်ဆိုလို့ရှိရင်လည်း column ရတယ်ပေါ့နော်current layer ထားပြီးဆွဲတာတော့အကောင်းဆုံးပဲပေါ့နော်အမြန်ဆုံးပဲပေါ့လိုက်ပြီးဆွဲပြီးသွားမှကိုယ့်ဘာကိုဆွဲချင်တဲ့ layer နဲ့ဆွဲပြီးသွားမှလိုက်ပြီးဆက်လက်ပြီးမယ်လိုက်ထည့်မယ်ဆိုရင်ကတော့ကြားတယ်ဒါကြောင့်မလို့မဆွဲခင်ကလည်း current layer ထားပြီးတော့ဆွဲရမယ်ပေါ့နော်ဟုတ်ပြီနောက်ထပ် wall ဆွဲမယ်ပေါ့နော် column ပြီးတော့ခါကျတော့ wall ဆွဲမယ်ဆိုရင်wall ဆွဲမယ်ဆိုလို့ရှိရင် wall layer ထဲမှာထားမယ်ထားပြီးတော့ကိုဆွဲချင်တဲ့wall အတိုင်းအတာကိုဆွဲမယ်ဒါဆိုလို့ရှိရင် wall layer ဖြစ်တဲ့အတွက်ကြောင့်အရောင်လေးရတဲ့ wall layer ရဲ့မရမ်းရောင်လေးရဲ့ line လေးက continuous line လေးရဲ့ဆိုပြီးတော့ပေါ်တယ်ဟုတ်ပြီပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ဒီအရောင်မကြိုက်ဘူးပေါ့နော်ပြန်ပြောင်းကျင်တယ်ဆိုလို့ရှိရင်လည်း layer ဆိုပြီးတော့ရိုက်ထည့်ပြီးတော့ layer property ထဲမှာအရောင်ကိုကြိုက်တဲ့အရောင်ကိုသွားပြောင်းလို့ရတယ်ဒီမှာတစ်ချက်ပြောင်းလို့ရှိရင်တော့ဒီဆွဲထားသမျှ wall တွေကဒီအရောင်ပြောင်းသွားမှာဖြစ်တယ်ပေါ့နော်ဆောနာမြရန်ရောင်ကနေပြီးတော့အစိမ်းရောင်ပြောင်းသွားမှာဖြစ်တယ်ဒါကတော့ layer ခွဲပြီးတော့ခါကြတော့ layer ခွဲပြီးတော့ဆွဲတဲ့ပုံစံပေါ့နော်ဒါဆိုလို့ရှိရင်ဒီ lesson မှာဆိုလို့ရှိရင် layer ခွဲဆွဲတာကိုပြောပြသွားရဆိုလို့ရှိရင်အခုဒီ viewer တွေကကြတော့ layer ခွဲပြီးတော့ AutoCAD မှာ layer ခွဲပြီးတော့ဆွဲတတ်သွားမယ်ပေါ့နော် layer ခွဲပြီးသွားလို့ရှိရင်ဒီကျွန်တော်နောက်ထပ်ပြီးတော့ပြချင်တာကတော့ဒီ line ကို scale အတိုးအလျှော့လုပ်မယ်ပေါ့နော်ဒီမှာဆိုကြည့်ရတာကကြတော့အဝေးရကြည့်လို့ရှိရင် continuous line လို့ဖြစ်နေတယ်အနီးကဆွဲကြည့်လိုက်တော့မှသူက dotted မှန်သိတာပေါ့နော်အဲကြတော့သူ့ကို scale ပြောင်းခြင်းတယ်ဆိုလို့ရှိရင် object ကိုဆက်လက်ပေးမယ်ဆက်လက်ပေးပြီးတော့ ch enter ဆိုပြီးတော့ရိုက်ထည့်မယ် ch enter လို့ရိုက်ထည့်လိုက်လို့ရှိရင် properties ဆိုတဲ့ box လေးပေါ်လာမယ်ပေါ့နော်အဲ့ဒီ box ပေါ်လာလို့ရှိရင်ဒီမှာ general ရှိတယ်သူ့ရဲ့ခေါင်းစဉ်လေးတွေရှိရပေါ့နော်general ရဲ့အောက်မှာ color ရှိတယ် layer ရှိတယ် line type ရှိတယ် line type scale ရှိတယ်ဒီမှာလဲ color ကိုကြိုက်တဲ့ layer ကိုကြိုက်တဲ့ color ကိုပြန်ပြောင်းပေးလို့ရတယ်သူက by layer နဲ့မို့လို့အပြာရောင်ပေါ်နေတာဒါတခြားအဝါရောင်တွေပါပြောင်းလိုက်မယ်ဆိုလို့ရှိရင်လည်းရတယ်ပေါ့နော်ဒါကဒီကြောင်နဲ့ကိုကွက်ပြီးတော့ပြောင်းလို့ရတယ် scale အနေမှာ line type scale ဆိုတဲ့နေရာမှာ scale ကိုချဲ့ပြီးလို့ရတယ်ခြုံပြီးလို့ရတယ်ခဏ line type scale နေရာမှာ1ဖြစ်နေတော့အခု5ထားလိုက်မယ်ဆိုလို့ရှိရင်ဒီ line ကကျဲသွားမယ်ပေါ့နော်သူရဲ့ line type scale ကကျဲသွားမှာဖြစ်တဲ့အတွက်ကြောင့်ဒီဘက်က line နဲ့ဒီဘက်က line နဲ့ကြည့်ရတာအမြင်ချင်းမတူတော့ဘူးပေါ့နော်ဒါကတော့ print ထုတ်တဲ့အခါမှာလည်းအဆင်ပြေအောင်လို့ကိုလိုချင်တဲ့ scale ကိုပြောင်းပြီးတော့ထားလို့ရတယ်ဆက်လက်ပေးမယ် ch enter နဲ့ line type scale နေရာမှာ10ပြောင်းလိုက်လို့ရှိရင်တော့သူကပိုကြီးသွားမယ်ပေါ့နော်ဒါတော့ scale 5ထားတာဒါတော့ scale 10ထားတာပေါ့နော်ဟုတ်ကဲ့ပါဗီဒီယိုအရင်ရှိသွားမှာဆိုတဲ့အတွက်ကြောင့်ကျွန်တော်ဒီအခုဗီဒီယိုလေးဒီမှာပဲအပ်လိုက်မယ်နောက် lesson မှာကြတော့ layer ခွဲပြီးတော့ခါကြတော့ကျွန်တော်တို့ဒီ lesson ပေါ့နော် plan ပုံလေးတပုံကိုစပြီးတော့ဆွဲပါမယ်ဒီပုံလည်းဖြစ်ရှင်ဖြစ်မယ်ပေါ့နော်နောက်ထပ်အသစ် plan လည်းဖြစ်ရင်ဖြစ်မယ် plan ပုံလေးကိုစဆွဲပါမယ်အားလုံးပဲအဆင်ပြေကြပါစေရှင်